Good morning. ကျွန်တော်တို့စားဆော့ပါပြီ။မနေ့ကစားတဲ့ထမင်းဆိုင်မှာထမင်းတော့စားမယ်ဗျ။ကျွန်တော်မနေ့ကကြတော့သူပြောမနေ့ကစားတဲ့ဆိုင်တော့မယ်လို့။ငါပြောကျော်ပြောလမ်းမှာရှာလိုက်မယ်လို့။အဲဒါကြောင့်ကျွန်တော်တို့ခောက်ဆွဲနေပဲညာတာ။အဲဒါဒါမဲ့ဒီနေ့တော့မနေ့ကစားတဲ့ဆိုင်ပဲသွားပြီးမှခီးစမ်းရအောင်။ဟုတ်ပါပဲဗျ။ဟိုဘက်လမ်းမှာ။ Okay. မနေ့စားတော့စားတော့မယ်။ထမင်းအနည်းလေမှာတဲ့ခောက်ဆဲပဲညားတယ်ဗျ။ဒါပေမဲ့မြင်းချင်းတပူချထားပဲ။ဒါကုံကြီးပဲ။ Okay. ထမင်းစားပြီးမိုးရွာပြီဗျ။ထမင်းမစားပဲနေမှာတဲ့နဲ့နောက်နေကြတယ်။နေ့တိုင်းပဲပထမနေ့တော့လည်းနေ့လေစားစားပြီးတော့မိုးရွာ။နောက်နေ့လည်းမနက်စားစားပြီးတော့မိုးရွာ။ဒီနေ့လည်းမနက်စားစားပြီးတော့မိုးရွာ။ Wow.ပါမယ်ညီမပြတို့ထိုးခဲ့ကိုပထမဦးဆုံးကြင်ညူဟူ啊အခုကအလက်ဆန်ဒါဟွန်တန်လောကမခံနိုင်တော့ဘူးတဲ့အဲ့ဒါကျော်တော့ဒီမိလန်အနေထွက်မှာဗျာဒါပေမဲ့ဟာနာရောက်ဖို့ကီလိုမီတာ195ကျန်နေတယ်မီလန်ဒီရမနေ့ပြညနေဒါပေမဲ့ Okay 195ကိုနေလို့ရတယ်ဒါပေမဲ့တို့တို့ဟနွိုင်းထဲစောက်ဝင်တဲ့ချိန်ကျရင်တို့မြို့သိမ်းဝင်တယ်ဆိုတော့နည်းနည်းတော့ခက်တယ်ဗျကားတွေဆိုင်ကလေးပုံများတော့အဲ့မှာနည်းနည်းချိန်ပူပေးရတယ် Okay ဒါပေမဲ့မနေ့ကညနေအရောက်ဝင်ရမှာဗျအာကျော်ပြီစားလဲတည့်ရပြီတည့်ရ28ရက်နေ့ဆိုကျော်ဒီကနေထွက်ရတော့ဗျဟာအပြေးလွားလုပ်နေရယေး Okayဟုတ်ကဲ့ခိုင်းမနေတော့ကြော်ပြောခုရယ်စပိန်နဲ့ခရီးတော်အကောင်းဆုံးပဲလို့အရန်ခံစားလို့ကောင်းတယ်ဆိုတာအခုတည်းလည်းအကောင်းဆုံးပဲအရန်ခံစားလို့ကောင်းတယ်ဖုန်တန်းတွေခံစားရတယ်လမ်းမကောင်းတာတွေခံစားရတယ်ဘွက်လူရတာတွေဘွက်လူတဲ့တာတွေခံရတယ်ဖုန်တန်းတွေပါရာစကားခက်ခဲတွေအခုအကုန်ခံစားရတယ်ကွာဒါပေမဲ့ခိုင်းမခံစားရလို့တော့မဟုတ်တော့အကုန်လုံးကကြောင်းပြန်နေဖြစ်သွားရင်ไปแล้วคันซ้านี่ลงเลยครับโอเคจนเราลานเปียงไล่ไปครับดาแล้วเมนแลนด์ตะคู่อ่ะเว้ยだใบแม้ก้าเต็มไม่เอาเดี๋ยวมาตีเยปินเลยอ่ะตรุม้วยท่าล่ะป่าล่ะไม่ดีปินแลก้านซ่ํามาတော့ไม่เข้าดาปินแลโหอนาคตมาดาตีหน้ามาลาป่าวเนี่ยย้ายเว้ยโหบัดดิครับဒီမှာတို့ဆယ်လောက်ထားအရင်မရပြန်အရင်လာတယ်ဒီနားလေးနောက်ကသင်ရှုပင်းနေတယ်ဝါတောင်ကအရင်လာတယ်စိတ်နေပဲစိတ်နဲ့နေမိုးကလည်းကောင်းတယ်ဘိုက်ကလည်းစပြန်ပြီ10နာရီခွဲပဲရှိသေးတယ်ဒီလားတက်တာပါဗျာကားမရှိဘူးဘာမှလည်းဟွန်းတီးနေတော့ဒီကဆဲမိတရလည်းရှိရလည်းတီးတာပဲโอเคโอเคโอเคမူကြပြီဆက်သွားတော့မယ်ဗျဒီမှာဖုန်းကြီးကြောင်းဗျဖရားနဲ့ညောင်ရွက်ဒီမှာတိတ်တထမင်းသားဖွာတော်မူခန်းဆွဲထားတယ်ဒီမှာတာရဏအလံဒါရဏလန်တောက်လျှောက်တွေ့ရတယ်ဗျဒါပေမဲ့ဖုန်းကြီးကြောင်းကမတွေ့ဘူးဖြစ်နေဗျဒါရဏလန်နေတော့လမ်းပေးမှရလို့ချိတ်ချိတ်ထားရှိရယ်တော်တော်များတယ်ဗျတောက်လျှောက်ပဲကြော်ရတော့ထိအများရှိမှမထင်ဘူးများဒီရယ်ဘုရားပါတာဒါပေမဲ့ကြော်လည်းမသိဘူးဗျဘယ်လောက်ပါဆန်လောက်ရှိလဲမသိဘူးတွေ့တော့တွေ့ရတယ်ဗျဒါရဏလန်နေရမ်းလိုက်တယ်ဗျလေကွင်းခံပင်တောင်းဟာတို့လည်းဒီလိုပဲကုံပြီးတော့ကောက်ဆိုင်တာဗျစ
ဆက်တော့မတုံးသေးဘူးအကုန်လုံးကောက်ဆိုင်နေကြဝါဒီနေ့နေ့လည်းစအများကြီးပဲ Yeah, I'm happy with that ကျွန်တော်ပဲရနာနေဗျာခမင်းမစားခင်ကလေးပိုက်နာနေအဲ့ခဏထိုင်ပြီးတော့ပျောက်သွားတယ်ထမင်းစားလိုက်တာအဲ့ရပါရစားလိုက်တယ်ထမင်းကဆက်ရအရင်စားကောင်းလို့အတော့မြို့တယ်အောင်ပေးတာအသားနဲ့တို့ဖို့ငရုတ်ချင်ပြီးတော့ခရမ်းတီနဲ့တို့ဖို့ကငပိရဲ့အယွန်းနဲ့တို့ဖို့ကဆိုလိုရှမ်းနှဖြစ်လိုမျိုးအရင်နဲ့ရှမ်းနှဖြစ်ရည်အဲ့ကြောလဲအာရဘာယာစားတယ်ပြီးတော့အာရဘာယာပေးခဲ့ရတာတယောက်ကိုတယောက်ကတသိပေးခဲ့လိုက်ရတာအများများတယ်ဗျာကျွန်တော်နက်နက်စာပေးလိုက်ရတယ်သူတို့ကဆေးကိုတင်ရောင်းလိုက်တယ်โอเคမတက်နိုင်ရောစားပြီးတော့ပေးလိုက်ရစားပြီးတော့လဲပေးလိုက်ရတယ်ဗျာအခုကြောပိုက်ရနာတယ်ไปน่ะโลไอ้มันนานๆแล้วถ่ายนี่ไล่อ่ะเว้ยอะคู่มาเปลี่ยนถั่วละโมเลยตึกไปสรแล้วจอเลยออกอีนี้เนี่ยโคโรนาเลยอ่ะทีนี้เราญาติตะซงตาမျိုးไว้อ่ะเดี๋ยวเนี่ยตื้อตีนใจโมอ่ะတော့นี่ได้นะครับโอเคเจอเราที่ญูมาน้ํามั้ยครับเราสั่นตัวไหนเนาะอะอภายเยอะมากเลยไอ้ตัวจ้องอ่ะโอเคบาญูแล้วนี่ญูนําเลยไม่ดีญูเราจะจี้ดีมาไว้น้าไล่ออกมั้ยครับမိုးကတော့ရမ်းကြတယ်ဟာโอเคကျွန်တော်နားတဲ့နေရာရောက်ရင်မဟာပြည်စေကျောင်းမှာမဟာပြည်စေရှိတယ်မဟာပြည်စေတောက်လိုက်ပျောက်တယ်ကျွန်တော်နားတော့မယ်ကြာအဲ့မှာပါရပြန်နေရတော့ဘလောက်လဲမေးဖို့တော့ဘလောက်လဲတော့မေးလို့မရဘူးဘယ်နာလဲဂျွန်